မင်္ဂလာပါရှင်အခုဆိုရင်ကျမတို့တွေကဒီတိုးတက်လာတဲ့ခင်းတဲ့ညီပဲဒီဖုန်းတွေတက်ဘလက်တွေကွန်ပျူတာတွေကိုအသုံးပြုနေကြပြီဖြစ်ပါတယ်ဒီလိုဉာဏ်ပညာပစ္စည်းတွေကိုအသုံးပြုပြီးတော့လဲဒီအင်တာနက်တွေဆိုရှယ်မီဒီယာတွေကိုလည်းတွင်တွင်ကြဲကြဲအသုံးနေကြပြီလဲဖြစ်ပါတယ်ဒီလိုဆိုရှယ်မီဒီယာတွေကိုအသုံးပြုတာဟာလူတွေအတွက်ဒီကောင်းကျိုးလည်းရှိနေတယ်လို့ဆိုးကျိုးတွေလည်းရှိနေပါတယ်ဒါပြင်ဒီကျမတို့ဆီမှာဆိုရင်ဒီ online shopping တွေကတစ်ဆင့်ဈေးဝယ်တာတွေလည်းခက်စားနေပြီဖြစ်ပါတယ်ဒီ online shopping တွေထဲမှာဆိုရင်စာအုပ်တွေကို online ကနေတစ်ဆင့်မှာယူပြီးတော့ရောင်းချပေးနေတဲ့ဒီ online ဝန်ဆောင်မှုတွေလည်းရှိလာနေပြီဖြစ်ပါတယ်ဒါကြောင့်မလို့ဒီတစ်ပတ်စာအုပ်တန်းစီစဉ်ကနေပြီးတော့စာချစ်သူပြည်သက်တွေအတွက်ဒီ online ကနေစာအုပ်တွေကိုမှာယူဖတ်လို့ရနိုင်မဲ့ online ဝန်ဆောင်မှုနှစ်ခုနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ရှင်ဒီ we distribution နဲ့ right shop based တို့ပဲဖြစ်ပါတယ်ရှင်ကျွန်တော်ဒီထုတ်ဝေလောကမှာအခက်အခဲဆုံးအပိုင်းအောင်ဖြန့်ချီအပိုင်းပေါ့နော်အဲ့ဒီဖြန့်ချီအပိုင်းအခက်ခဲတယ်ကျွန်တော်ထုတ်ဝေလောက်လိုက်တန်းဆယ်စုနှစ်တခုကြော်သွားပြီပေါ့နော်အဲ့မှာကျွန်တော်အနီးလမ်းပေါင်းစုံနဲ့ကျွန်တော်အပြည့်တနာကိုဖြည့်ရှင်းဖို့လုပ်တယ်ထုတ်ဝေဟာမကောင်းတဲ့အတွက်ဖြန့်ချီအပိုင်းမကောင်းတဲ့အတွက်ကျွန်တော်ထုတ်ဝေသူရေစာရေးဆရာရေးစာဖတ်သူရေဘက်ပေါင်းစုံအနေနဲ့ညံ့မှုကြီးရှိတယ်အဲ့တော့ပြည်လဲအောင်ကျွန်တော်ဘယ်လိုဖြည့်ရှင်းရမလဲဆိုစဉ်းစားတယ်အကောင်ဆုံးနီးလမ်းအောင်ဒီကျွန်တော်ရဲ့ဂျားမှာအခက်ခဲရပါပေါ့နော်ဒီထုတ်ဝေသူနဲ့စာဖတ်သူတွေဝေးနေရပါတော့စာအုပ်တွေနဲ့လူတွေနဲ့ဝေးနေအောင်တက်တက်များနှီးစက်အောင်လုပ်တယ်အခုချိန်မှာဆိုရင်ဒီအကုန်လုံးလူတွေလက်ထက်မှာ handphone တွေရှိလာပြီ tablet တွေရှိလာပြီအဲ့ handphone တွေ tablet တွေနဲ့အိမ်နိုင်ရောင်းမှားလို့ရပြီဆိုရင်ဒီစာဖတ်သူတွေအတွက်အများကြီးအကျိုးရှိမယ်ဒါပြီးတော့ဒီထုတ်ဝေသူတွေအတွက်လည်းအကျိုးရှိမယ်အဲ့ဒီတော့အဲ့ဒီအတွက်ဆိုပြီးကျွန်တော်ရဲ့ငါတို့စာပေကနေပြီးတော့အိမ်နိုင်ရောင်းပို့ရဲ့စနစ်ကိုလွန်ခဲ့တဲ့တစ်နှစ်လောက်ကနေစပြီးတော့ဟိုကြိုးစားရဲ့နီလန်ပေါင်းစုံနဲ့ကြိုးစားပြီးတော့ဖြစ်အောင်လုပ်ခဲ့တယ်အဲ့ဒီအတွေ့အကြုံတွေအဲ့ဒီအခက်အခဲတွေကိုကျွန်တော်ကြော်လွားနိုင်ပြီလို့ကိုယုံကြည်ရတဲ့အခု we distribution ဆိုပြီးတော့ဖြန့်ချီရတဲ့အခုလုပ်တယ်အဲ့ရနေပြီးအိမ်နိုင်ငံကိုပို့ဝယ်ငါတို့စပေးရစာအုပ်တွေမဟုတ်ဘူးစာအုပ်တိုင်းကိုဝန်ဆောင်မှုပေးနေပါပြီအခုတော့ဒီ we distribution နေနဲ့ကျွန်တော်စပြီးတော့ဟိုပါဘောနော်အများပြည်သူကိုကြင်ညာတာကတပတ်လောက်ပဲရှိပါသေးတယ်ဒါပေမဲ့ကျွန်တော်ဒီ we distribution ကိုဟိုပါဘောနော်ဒီပြင်ဆင်လာ6လကျော်ပါပါပြီတေချာတီဆောက်ထားပါတယ်တေချာစနစ်တကျလုပ်ထားပါတယ်စာအုပ်အမှားရောတန်းတန်းတော့ကြိုးစားပြီးတော့အချင်းနဲ့တပြင်းညီပေါ့နော်ရအောင်လုပ်ပါတယ်အဲ့လိုပို့ရနေရမှာလဲကျွန်တော်ကခုနပြောစာတဲ့စနစ်လည်းပို့ပါရဲ့နောက်ပြီးတော့ကျွန်တော်စီကဝန်ထမ်းနေနဲ့လည်းပို့ပါရဲ့တခြားတပ်ပါတီကုမ္ပဏီနဲ့လက်တွဲပြီးတော့ပို့ပါနီလန်းဘောင်းစုံနဲ့ကျွန်တော်စီကစာအုပ်တွေစာဖတ်သူလက်ထက်ဓာတ်ရိုက်ရောက်ဖို့နီလန်းဘောင်းစုံနဲ့ကျွန်တော်ကြိုးစားပြီးတော့ပို့နေပါရဲ့အခုမထင်မှတ်ထားလောက်အောင်ပဲအောင်မြင်ပါတယ်အမှားရလုံးဝ non stop ပဲဝင်နေပါတယ်လူတွေအရန်အားပေးနေရအောင်ကျွန်တော်တွေ့နေရပါတယ်ကျွန်တော်တို့ကစပြီးတော့ဒီ Rail Express ကပိုင်ရှင်ကိုမင်းမင်းနဲ့ကျွန်တော်နဲ့ကစပြီးကျွန်တော် ID ဘက်ကလာတာပေါ့လေဆိုတော့သူနဲ့စကားပြောပြနေတဲ့ဒီစာအုပ်လုပ်ငန်းသူကလုပ်ပါလားပေါ့လေ online လေးလုပ်ပါလားဆိုတော့ကျွန်တော်တို့စတာ April May ပြီးခဲ့တဲ့နှစ်အဲ့လောက်ကဖြစ်နေမယ် May လောက်ကနေကျွန်တော်စပြီးစကားပြောတာပေါ့လေစကားပြောပြီးတော့တကယ်လုပ်ဖြစ်တော့ကြာအောက်တိုဘာလကျမှကျွန်တော်တို့ဟို launch ပေါ့လေဒါမှစပြီးအဲ့ကျွန်တော် website တွေပါရေးတာကြာတော့3လလောက်အရှိကနေစရေးတယ်ပေါ့ရေးပြီးတော့အောက်တိုဘာမှာ launch လုပ်လိုက်တယ်ပေါ့ launch လုပ်လိုက်ရတဲ့အဓိကအကြောင်းရင်းကကျွန်တော်ပထမကဟိုကျွန်တော်ဦးလေးဖြစ်တဲ့တတိုးနွေရကသူတို့ရဲ့တကီးရဲ့အဲ့လိုမျိုးဟိုစပြီးလိုက်ကျွန်တော်နဲ့တည့်ရစပြီးလိုက်တဲ့ကသူကဟိုအဲ့လိုမျိုးလေးလုပ်ပေါ့လေဟိုကျွန်တော်မှ delivery system မှာလည်း Rail Express နေနေကရှိပြီးသားဆိုတော့အဲ့ဒါနဲ့သူကအဲ့လိုလေးစလုပ်ပါလားဆိုတော့ကျွန်တော်လည်းစကြည့်လိုက်တာအဲ့တော့စာအုပ်ကတော့ကျွန်တော်တို့က10တိုက်လောက်ပဲရှိတယ်10တိုက်လောက်နဲ့ပေါ့လေအဲ10တိုက်မှာကကျွန်တော်တို့ကတကီးပါမယ်တက်တိုးပါမယ်စိတ်ကူးချိုချိုပါတယ် quality တို့ပါလဲပါတယ်ပေါ့လေတိုက်ကြီးတွေတော့ပါပါတယ်ဟုတ်ကျွန်တော်တို့ဝန်ဆောင်မှုကတော့ဟိုဒီနေ့မှာတယ်ဥမာပေါ့ဒီနေ့မနက်ပိုင်းဟိုလောက်10နာရီပတ်ဝန်းကျင်လောက်မှာတယ်ဆိုရင်ကျွန်တော်တို့က3အဓိကတော့3ရက်ပေါ့လေကျွန်တော်အဲ့နေ့တစ်ရက်ရယ်ဟိုနောက်နှစ်ရက်ရပေါင်းပြီးတော့3ရက်ပေါ့ကဲ၍ညနေပိုင်းဖြစ်သွားတယ်ဆိုတော့အဲ့ဒီကိုကောင်းမလို့ပဲနဲ့3ရက်အတွင်း delivery ပို့ပေးပါတယ်အဲ့ဒါရန်ကုန်မြို့နေမဟုတ်ဘူးဗျရန်ကုန်မြို့ဆိုတော့အများသောဖြင့်ကျွန်တော်တို့ backup အနေနဲ့ပဲ3ရက်ယူတာဒါပေမဲ့အဲ့လိုမျိုးမနေ့ပိုင်း10နာရီလောက်မှာဆိုရင်တို့ဟို delivery boy တွေမထွက်ခင်မှာဆိုကျွန်တော်ထည့်ပေးလိုက်လို့ရတယ်ထည့်ပေးလိုက်လို့ရတယ်ဆိုတော့နေချင်းပြီးပိုင်းရောက်တယ်ကျွန်တော်ကအခုကျွန်တော်ဒီပြည်တွင်းမှာဖြစ်နေရပါဘောနော်ကျွန်တော်ကဒီ internet တွေဘာရဲ့နောက်ကျကျွန်တော်နိုင်ငံဖွင့်ပြရနောက်ကျကျွန်တော်ကအစ်စ်နေခုံသွားကျွန်တော်ကအရင်မှတ်နေခဲ့ဆိုရင်ကျွန်တော်က website ကနေပြီးမှ
Facebook ကိုသွားရဲ့စနစ်နိုင်ငံနိုင်ငံမှာဒါပေမဲ့ကျွန်တော်ကအစ်စ်နေကြော်သွားပြီးတော့လူရ Facebook ပဲတုံးနေကြရဲ social network ကိုပဲယုံကြည်နေရဲဆိုကျွန်တော်ကအခုပထမအစ်စ်ကိုကျွန်တော် Facebook ကနေပြီးတော့ကျွန်တော်စီကဝန်ထမ်းနေနဲ့ထိတွေ့ပြီးတော့မှားစနစ်လုတ်ထားပါတယ်ဒါပထမအစ်စ်အခုလုံနေရဲ့ဝန်ဆောင်မှုပေါ့နော်ဖုန်းဆက်လို့ရတယ်ဖုန်းဆက်မှားလို့ရတယ်ကျွန်တော်ဒီ Facebook ပေါ့နော် we distribution ဆိုတဲ့ Facebook page ကို message ပို့ပြီးတော့မှားလို့ရတယ်အဲ့ဒါဆိုရင်ကျွန်တော်စီကဝန်ထမ်းနေရဲ့အစားအုပ်ရှိမရှိပြန်ဖြေမယ်ရှိရတဲ့ချက်ချင်းကျွန်တော်ကပို့မယ်လိပ်စာတိုင်းကျွန်တော်ကပို့ပေးလိုက်မယ်တရအတွင်းကျွန်တော်ကပို့ပေးလိုက်မယ်ဒီရန်ကုန်မြို့တွင်းဆိုရင်၃ရက်အတွင်းရောက်မယ်မြန်မာတပီလုံးကြိုက်တဲ့နေရာမှာမြေကြီးနားပဲမှာမှာကော့တောင်းအောင်မယ်မှာမှာသူတို့ဆိုရင်တပတ်အတွင်း SLD ရသူတို့အင်ရှိကိုရောက်လာပါလိမ့်မယ်အဲ့ဒီနီးစနစ်နဲ့တွားတယ်ဒါပထမအဆင့်ပေါ့နောက်6လနဲ့တစ်နှစ်အတွင်းမှာကျွန်တော်အဆင့်နဲ့အများကြီးတိုးဝါဖို့ရှိရဲအဲ့အာကိုကျွန်တော်လူရင်းနဲ့တွေ့စရာမလိုတော့website ပေါ်မှာပဲကျွန်တော် website ပေါ်မှာ click နှိပ်တခါရင်နိုင်ငံခြားလို့ပဲနိုင်ငံတကာလို့ပဲ click နှိပ်စာအုပ်ကိုရှိမရှိကြည့်ရှိရတဲ့တခါတည်းတို့ဝယ်ပါကျွန်တော်ဝန်ထမ်းနေနဲ့ဘာမှတွေ့စရာမလို computer ပေါ်မှာပဲ app တူတူပတ်စံလဲတူတူငွေချေရဲ့စနစ်တွေပါမယ်ငွေချေဝအဲ့လိုစနစ်တွေနဲ့လောက်ဖို့ကကျွန်တော်တိုးချက်ဖို့အစီအစဉ်တွေရှိပါတယ်နောက်ပြီးတော့ဖြန့်ချီရဲ့နေရာမှာလဲအခုဆိုရင်ရန်ကုန်မြို့ဆိုရင်အဲ့3ရက်ကြာနေအောင်မလို့ချင်းဘူးငါကအခုမှလိုက်ပြီအခုဖုန်းဆက်တယ်နောက်3နိုင်အတွင်းရောက်အောင်လာဖို့ပေးဒါမှမဟုတ်24နိုင်အတွင်းရောက်အောင်လာဖို့ပေးအဲ့လိုဝန်ဆောင်မှုတွေလဲကျွန်တော်တိုးချက်ဝါဖို့ရှိပါတယ်ဒါပေမဲ့အခုလောလောဆယ်အဲ့အရာမရသေးပါဘူးကျွန်တော်ရဲ့စနစ်ကရိုးရှင်းပါတယ်စာအုပ်ရောက်ငွေချေစနစ်ပါစာအုပ်ကအင်ရှိရောရောက်လာပြီဆိုရင်အဆောက်ကိုဟိုကြက်တဲ့ငွေရွေးပေးပြီးတော့ရွေးယူရမှာပဲအဲ့လိုမျိုးကြက်တဲ့ငွေမပေးနိုင်ဘူးဒါပေမဲ့လူမရှိဘူးဆိုရင်တော့ SR ကသူကလာဖို့ရဲ့လူကနေပြီးပြန်ယူသွားမှာဖြစ်ပါတယ်အဲ့ဒီစနစ်ပဲအကျင့်သုံးပါတယ်ကျွန်တော်တို့က Ride Express ဖွင့်တဲ့ရုံးဖွင့်ထားတဲ့မြို့တိုင်းပေါ့လေအဲ့မှာကျွန်တော်ကဟိုတပ်ပါတီငားမှာကိုယ်ရုံးနဲ့ကိုယ်သွားဖွင့်လာဆိုတော့ဟိုတလားကိုတစ်မြို့နီးပါဖွင့်ပြတယ်ကျွန်တော်တို့ဟုတ်အခုကတော့မြို့ကြီးအကုန်လုံးပါပြီပြီးတော့ကျွန်တော်ရဲ့ target ကတော့လူကြီးဟွာလောက်ပေါ့၅သိန်းရှိတဲ့မျိုးဖြစ်ရမယ်ပေါ့လေအဲအဲ့ဒါကို target ထားပြီးအရင်ဖွင့်နေတာပေါ့ကျွန်တော်နိုင်ငံတကာကကျွန်တော်တို့ဟို Amazon ကနေမှာပြီးတယ်အဲ့ဒီပေါ့စောင်းရောင်းတဲ့ site တွေပေါ့လေအများသောအားဖြင့် America site တွေပေါ့လေအဲ့ရနေမှာပြီးတယ်ဒါပေမဲ့အခုကဘာဖြစ်လဲဆိုတော့ဟိုကျွန်တော်တို့ကတဆင့်ကန်နဲ့သွားနေရတဲ့အတွက်ကြောင့်နည်းနည်းဈေးကြီးတယ်ဗျဟိုပုတ်ကနည်းဈေးကြီးနေတော့အဲ့ဒါကို short ချလို့ရအောင်လားကျွန်တော်လုံနေတဲ့ခါသူတို့ဖုန်းဆက်ရင်တော့၎င်းကျွန်တော်တို့ website ကနေတော့၎င်း Facebook ကနေတော့၎င်းမှားလို့ရပါတယ်ခါဟုတ်အခု website ကတော့ကျွန်တော်တို့ဒီလာပေါ့လေစပြီးဒီလီလာကုန်လောက်ဆိုရင်ကျွန်တော်စပြီး revamp ပြန်လုပ်မယ်ဟိုနည်းနည်းပြန်ပြီးတော့ဟို service ကောင်းသွားအောင်ပေါ့လေအဲ့ဒါပြန်လုပ်မယ်ဒါပေမဲ့အခုလောလောဆယ်များသွားဖြင့် order တွေကုန်တော့ Facebook ကနေလာတယ်ခါအဝင်ဆောင်ကအနေနဲ့ကြောက်ပြောရခဲ့တယ်ဘာဖြစ်လို့လဲဆိုတော့စာအုပ်အလေးချိန်ပုံမှာမူတည်ပြီးတော့ကွာချပါရဲ့ဥပမာမြင်တာအောင်ပြောရမယ်ဆိုရင်အခုဒီကျွန်တော်တိုက်ကထွက်တာထင်ရှားပေါ့တသိစနေသားလို့စာအုပ်အထူးကြီးပေါ့နော်အဲ့လိုအထူးကြီးမျိုးမှမှာတအုပ်ကို1000လောက်ပဲကြပါရဲ့ခင်ဗျာဘယ်ကနေမှမှာပါမြကြီးနားပဲမှာမှာရှမ်းပြည်နယ်ရပဲမှာမှာ1000ပါပဲခင်ဗျာရန်ကုန်မှာလည်း1000ပါပဲကျွန်တော်ရေရှည်မှာကျွန်တော်အဲ့လိုမျိုး website လောက်ဝါမယ်တော့ကျွန်တော်လူတွေနဲ့ဝန်ထမ်းတွေတွေ့စရာမလိုပဲနဲ့ internet ထဲမှာပဲအကုန်အပီးစီတခါရင် check out ပေါ့နော် check out ထွက်တဲ့ဆိုတာဟို shopping mall ရဲ့မှာလို့တခါရင်ငွေချေအပီးထွက်သွားတဲ့စနစ်မျိုးရအောင်လုပ်မယ်နောက်ပြီးတော့နိုင်ငံတကာစာအုပ်တွေကိုလည်းကျွန်တော်နိုင်ငံတကာကနေပြီးတော့ agent အနေနဲ့ကျွန်တော်ချိတ်ဆက်ပြီးတော့ဒီမှာရောင်းပေးမယ်ဟိုဒီကနေကျွန်တော်ကဂျားကနေဝန်ဆောင်မှုပေးမှာပေါ့နော်မှာပေးမယ်အဲ့အားကြီးလုပ်နေပါတယ်ဒါပေမဲ့တခုခက်ခဲရှိရကကျွန်တော်ဒီကစာအုပ်ကိုစင်ကာပူကမှာမယ်မလေးရှားကမှာမယ်ထိုင်းကမှာမယ်ကျွန်တော်ပို့ပေးနိုင်တယ်ဒါပေမဲ့ပြဿနာပါရှိလဲဆိုငွေလွှဲအခါမှာပြဿနာရှိပါတယ်ငွေလွှဲဈေးတွေကဟိုကြီးပါတယ်အဲ့ဒီအတွက်ကဟိုကြတဲ့နေဟာရကျွန်တော်မျှော်လင့်ထားရတဲ့အများကြီးများနေပါတယ်အဲ့ပြဿနာဖြေလဲဖို့ကြောက်ဒါတွေက government body နဲ့ညှိနှိုင်းပြီးတော့လုံးဝရေရှည်မှာအဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ် the best ဆိုတာက we distribution ကိုပြောရပါကျွန်တော်ငါတို့စာပေအနေနဲ့ပို့နေရအများကြီးပါပဲကျွန်တော်မင်းပြတော့နော်ဘူဒီတောင်တော့နောက်ပြီးတော့ဒီကလောဘတ်တွေနောက်ပြီးအဲတော့များစာတိုက်ရှိရင်မြို့ရီအားလုံးကိုကျွန်တော်နှွှမ်းချုံနေပါပြီပို့ပေးနေပါပြီအချိန်ကာလအနည်းငယ်ပို့ကြမျိုးရှိပါရဲ့ဒါပေမဲ့အကုန်လုံးနှီးပါနှွှမ်းချုံနေပါပြီကျွန်တော်ပို့လို့မရရဲ့ကြေးရွာဆိုတာမရှိတဲ့လောက်နှီးပါအောင်နည်းပါရဲ့ရောက်ပါတယ်ကျွန်တော်ကတော့ e-commerce အနေနဲ့ကတော့ဗမာပြည်မှာလည်းအခုဟိုဘယ်လိုပြောရမလဲ site ဒီ website ကလေးလုပ်ပြီးရောင်းတဲ့လူတွေရော Facebook ဒီ social media ကနေပြီးတော့ရောင်းတဲ့ e-commerce တွေရောအများကြီးတွေ့တယ်။ဘာဖြစ်လဲဆိုတော့တချို့ကြတော့ကျွန်တော်တို့ကိုယ်တိုင်လည်းတချို့ပစ္စည်းလေးဝယ်တယ်ဆိုရင်တချို့ကြတော့ပတ်စံလွှဲပြီးတော့မပို့တဲ့လူတွေလည်းရှိတယ်။ဆိုတော့အဲ့လိုမျိုးဂျားထဲမှာကိုကတော့ဟို trust ဖြစ်အောင်ပေါ့လေ။အဲ့လိုမျိုးတိဆောက်ရတာပေါ့။ဟောပြီးတော့ကျွန်တော်တို့က delivery ကိုလည်းအဲ့မြန်အောင်ပေါ့လေ။စာဖတ်သူဆိုတော့ဟိုဘယ်လိုပြောမလဲအများဆုံးပြကျွန်တော်အခုဖာမာတယ်ဆိုရင်ဒီနေ့ထွက်ရင်သူကနောက်နေ့ကျရင်ဖတ်ချင်ရတယ်တော်တော်များများရတယ်အဲ့ဒါဆို delivery ကကျွန်တော်ကအကြေးဟို
အဲ့လိုမျိုးပေါ့လေအမြန်လိုချင်လဲဆိုရင်တော့ကျွန်တော်1500ယူတယ်ပေါ့လေအဲ့လိုမျိုးဒီနေ့နေ့ချင်းရောက်ဒါမှမဟုတ်တရက်ပေါ့လေတရက်တွင်းမှာရောက်စီချင်လဲဆိုတော့1500ယူတယ်အဲ့လိုမျိုးလည်းပေးတယ်ပေးပြီးဖတ်ကြတယ်ဟိုအရင်တော့ကကျွန်တော်စပြီးတော့လောက်တော့ရည်ရွယ်ချက်ကတော့ဟိုစာဖတ်နင်းနေကြတယ်ပေါ့လေပုံမှန်ပြောစာဖတ်လာစီချင်လို့ပေါ့နော်ဘာလို့ဆိုတော့စာဖတ်တယ်ဆိုတာလည်းကျွန်တော်စာအုပ်တိုက်ဟိုရောင်းနေစာအုပ်ဆိုင်ရောက်มาပဲဝယ်ဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ကျွန်တော်က online လေးမှာကြည့်လို့ရမယ်ပေါ့အမီးလေးဖတ်လို့ရမယ်အဲ့အနေမှာမယ်ပေါ့လေကျွန်တော်အဲ့လိုစိတ်ကူးလေးနေပေါ့လေဖြစ်စီခြင်းလို့ဆိုရင်လှုပ်လိုက်တာလှုပ်လိုက်တော့မထင်မှန်ပဲနဲ့တော်တော်လေးဖတ်ကြတယ်တော်တော်လေးဖတ်ပါတယ်အဲ့ဒါတော့အားရစရာပေါ့လေတော်တော်လေးလည်းမှားကြတယ်ဟုတ်ဒီရန်ကုန်မြို့တွင်းဆိုတော့မယူဘူးခွရန်ကုန်မြို့တွင်းဆိုတော့ပေါ့လေဗမာပြည်ပေါ့ဗမာပြည်တပြည်လုံးမှာဆိုတော့ကျွန်တော်မယူဘူးဒီ15မြို့ပေါ့ကျွန်တော်ပို့တဲ့15မြို့မှာဆိုရင်ဝယ်ဆောင်က free ဟိုစာအုပ်ရဲ့တန်ဖိုး5000ဆို5000 3000ဆို3000အဲ့အဲ့လိုမျိုးလေးနဲ့ကျွန်တော်အိမ်ရောက်ပို့ပေးတယ်ခွဟိုကျွန်တော်တို့ service မပေးတဲ့မြို့တွေဆိုရင်တော့ကားဂိတ်ကြတော့လကောင်းဟိုစားလိုက်ကြတော့လကောင်းဒါကတော့ customer လိုအပ်တဲ့ promo data ပေါ့လေကျွန်တော်အဲ့အနေပို့ပေးတယ်အဲ့ဒါကြတော့သူတန်စာကြတော့လကောင်းအဲ့စားလိုက်ခါတော့လကောင်းအဲ့ဒါပဲထပ်ပြီးရတာပေါ့လေအဲကျွန်တော်တို့ဒီ service မြို့တွေအကုန်လုံးဆို cash on delivery ပဲဟုတ်ကျွန်တော်တော့ပို့ပြီးမှာဟောချေရပေါ့အကယ်၍ကျွန်တော် service မရှိတဲ့မြို့တွေဆိုရင်သူတို့ကို KBZ တော့လကောင်း CB တော့လကောင်းမှာကျွန်တော်အကောင့်ဖွင့်ထားပြီးအဲ့လွှဲပြီးတော့ခြေလို့ရပါတယ်ကျွန်တော်တို့နဲ့လက်တွဲနေတဲ့ဟိုထုတ်ဝေသူတွေပေါ့လေထုတ်ဝေသူတွေရောကာဆမာတွေရောတော့ကျွန်တော်ဟိုဟိုကျေးဇူးတင်ပါတယ်ပေါ့လေဆက်ပြီးလဲအားပေးကြပါအောင်ပေါ့လေကျွန်တော်တို့အန်ဒီလုပ်ငန်းအောင်ကျွန်တော်ဒီအားလုံးတွေပါဒီကျွန်တော်တယောက်တည်းအဆင်ပြေဖို့မဟုတ်ပါဘူးဒီစာပေလောကကြီးတစ်ခုလုံးကျွန်တော်အဆင်ပြေအောင်လို့ကြိုးစားပြီးတော့ဆောင်ရွက်နေပါတယ်ယုံကြည်ကြည်မှားရဲ့လူတွေလည်းယုံကြည်ကြည်မှားပေးကြပါကျွန်တော်ကြိုးစားပြီးတော့ပို့နေမယ်ကျွန်တော်ရဲ့အဓိကရွယ်ချက်ကစာဖတ်သူတွေးကံပေါ့နော်တွေးကံ3ဖက်အကျိုးရှိမယ်စာဖတ်သူထုတ်ဝေသူဒီကျွန်တော်ဒီဖြန့်ချီသူပဲပေါ့နော်အကုန်လုံးစာရေးဆရာကြီးပေါ့နော်အကုန်လုံးအကျိုးရှိအောင်လို့ကျွန်တော်လုပ်နေရပါဒီຢာကြီးကအခုဆိုရင်အောင်မြင်တဲ့လောက်အောင်မြင်နေပြီဒီထက်ပို့ပြီးတော့အောင်မြင်မယ်ဒီထက်ပို့ပြီးတော့ကြီးထွားလာမယ်ဆိုတော့ကျွန်တော်စာပေလောကအတွက်စောင့်ရည်အများကြီးတိုးလာမယ်ဟိုဒီ social ကြီးဒီ network ကြီးတစ်ခုလုံးအကျိုးများမယ်အစီအစဉ်တော့ကျွန်တော်ယုံကြည်ပါတယ်